ထုံဆက်ရှူရှက်မာလာဒုတ်ထိုးကိုပေါပွတ်စုနေတဲ့အိုးရဲကနေပူပူလောလောဇွက်ခနဲ့နိုင်စားပြီးဆိုဂျူလေးတောက်ချလိုက်ရတာကလုံးဝဂုဋ္ဌလိုက်ဖက်နေမှုကြီးပေါ့ဗျာ။ဒီမှာမာလာဒုတ်ထိုးကလည်းပူပူလောရဲ့စားရခါကြတော့ယာကျူးနဲ့လိုက်ဖက်တယ်ပေါ့နော်။အဲ့ဒီမှာကျွန်တော်ဆိုဂျူလေးတွေပေါင်းလိုက်တဲ့ခါကျတော့လုံးဝပြည့်ပြည့်စုံနေပါပဲ။မာလာတော်ထိုးစားလို့ဖို့အတွက်မိမိစားခြင်းနဲ့အသားပင်လယ်စာအသီးရွက်တွေကိုတခြားလေးပြင်ဆင်ထားပါမယ်နော်ကျွန်တော်ကတော့ပင်လယ်စာလေးတွေကိုပိုကျက်သွားစေဖို့ဂျင်းကျက်သွန်ပြူလေးနဲ့အရင်ဆုံးပြုတ်လိုက်ပါတယ်ပင်လယ်စာလေးတွေကအရင်အကျက်လွန်သွားရင်စားလို့မကောင်းပဲဖြစ်တတ်တာမို့လို့မိနစ်အနည်းငယ်လောက်ပဲရေနွေးစုစုထဲမှာထည့်ပြီးပြုတ်ပေးပါနော်အသီးရွက်လေးတွေကိုလည်းရေနွေးစုစုထဲမှာစားလေးထည့်ပြီးခဏလောက်ပြုတ်ထားလိုက်ပါမယ်ပြီးရင်တော့အသားအသီးရွက်တွေကိုဒုတ်လေးထိုးထားလိုက်ပါမယ်နော်မာလာဟေးလေးစားလို့ဖို့အတွက်အိုးပူလာရင်တော့စီထည့်ပြီးကြက်သွန်ပြူချင်းကရဝေးရွက်တစ်ချဘိုးကောက်နနက်ပွင့်လေးညင်ငရုတ်တီးကြောက်စားရတော့ကိုစီတက်ပါမယ်ပြီးရင်ကြက်သွန်မိတ်ပပလီထားတာကိုထည့်လိုက်ပါမယ်စီတက်နယ်လေးမှွေးလာရင်တော့မာလာအနှစ်ငရုတ်တီးအောင်တင်မုန်းတို့ကိုထည့်ပါမယ်ပြီးမှမာလာအနှစ်အခဲတုံးကိုထည့်ပြီးကော်လာဂျင်ရည်တို့မဟုတ်အရိုးပြုတ်ရည်တစ်ခုခုကိုထည့်ပြီးပပွက်စုအောင်တည်ထားလိုက်ပါမယ်နော်မာလာအနှစ်ကိုတော့မိမိစားခြင်းနဲ့အထုံဆက်ပုံမူတည်ပြီးစိတ်ကြိုက်ထည့်လို့ရပါတယ်ပပွက်စုလာရင်တော့စကားလေးနဲ့ဟင်းလေးကိုစစ်ချထားလိုက်ပါမယ်နော်ပြီးရင်အိုးပေါ်ပြန်တယ်ပြီးဟင်းခန်းမုတ်စာကြက်သားမုတ်ငပြရည်တို့ကိုခတ်ပြီးနှမ်းလေးဖြူထားလိုက်ပါမယ်နော်အရသာအထုံဆက်လိုတူလိုရပြီဆိုရင်တော့မိမိစားခြင်းနဲ့အသားပင်လေစာအသီးရွက်အစုံကိုထည့်ပြီးရှူရှူရှက်ရက်နဲ့အိုးထဲကနေပူပူလောလောလေးစားလို့ရပါပြီနော်အဲ့တော့မာလာပေါ်ပူပူလေးကိုစားရင်ခွန်ဘေးဆိုဂျူလေးနဲ့ချေးပါတော့မယ်အားလုံးပဲမင်္ဂလာပါခင်ဗျာ။ဗာမစ်စကတ်ကနေပြန်လဲကြိုဆိုပါရစေ။ကျွန်တော်ဒီနေ့ကတော့အိမ်မှာပဲမာလာပေါ့ OU special ကျွန်တော်လုပ်ပြီးတော့ဒီဘက်ကခွန်ဘေးဆိုဂျူလေးနဲ့ကျွန်တော်တောင်ရင်ဆိုင်ရင်ချေးပါပဲဖြစ်ပါတယ်။ Chinese New Year color လေးလည်းဖြစ်တာကြောင့်ကိုယ့်အိမ်မှာမိသားစုတကယ်ချင်းနဲ့အတူတူဒီလိုမာလာပေါ့ OU special ရှူရှီရဲ့ပွင့်ထောင်အောင်လှူစားရင်းနဲ့ပေါ့နော်။ကြော်ရှင်စီအမှတ်ပြလေးဖြန်ပြီးဆိုရင်တော့မပါမဖြစ်ကတော့ခွန်ဘေးဆိုဂျူလေးပေါ့ပေါ့နော်။အဲ့တော့ကျွန်တော်ကခွန်ဘေးဆိုဂျူလေးနဲ့ကျွန်တော်ဒါဒီနေ့တောက်မယ်ပေါ့နော်။ဒီခွန်ဘေးဆိုဂျူလေးကိုကျွန်တော်ဒါပထမတစ်ခါလေးကျွန်တော်ဒါတောက်ပြဘူးရယ်ပေါ့နော်ဒီခွန်ဘေးဆိုဂျူလေးမှာဆိုရင်ကျွန်တော်ဒါ flavor 5မျိုးရှိရယ်ဒါ grapefruit ရယ် strawberry ရယ် yogurt ရယ်ဒါကျွန်တော် peach ရယ်ပြီးတော့ cucumber ဆိုလို့ရှိရမြအဲ့တော့ကျွန်တော်ကဒီနေ့ရတော့ဒါတောင်ရင်ဆိုင်ချိမှဖြစ်တဲ့ကြောင့်အိမ်မှာလာတော့သုံးဆောင်လဲဖိတ်ကောပါတယ်သုံးဆောင်ကြပါဦးအဲ့တော့ကျွန်တော်စရွေးကန်ပြမယ်နော်ဒီမာလာပေါ့အိုးရလောကအရန်လွယ်ကူပါတယ်အိမ်မှာလည်းတကယ်အရသာရှိပြပေါ့နော်ဒါလှူစားလို့ကောင်းတဲ့ဒါ menu တစ်ခုပေါ့နော်ပို့ပို့ပို့ဝက်ဆူနေအနားမှွေးကြိုင်းနေတာကျေးနော်အဲ့တော့အရင်ဆုံးကျွန်တော်မစားခင်မှာအတောက်လေးနဲ့အစားဖွင့်လိုက်မှာပေါ့နော်ဒီမှာပါအရင်ဆုံးကျွန်တော်တောက်မှလေးရတော့စတော်ဘယ်လေးကျွန်တော်တောက်ပါမယ်အတူဖလေးပါလေးရောကျွန်တော်တော်တော်လေးကြိုက်တယ်အနံလေးကမှုမှုလေးနဲ့အရတာချိုချိုလေးဆိုတော့အာကောင်မရှဘဲနဲ့ဟိုမှာတောက်လို့တော်တော်ကောင်းတယ်ပေါ့နော်ဒီလိုရှိတ်ကြအောင်နော်ဒီလိုရှိတ်ရှိတ်ပြီးတော့မှကျွန်တော်ကအဲပြီးတော့မှကျွန်တော်ကဒီရဲပေါ့နော်အတန်လေးကိုနားထောင်တာပေါ့နော်အာရှိတ်ပြီးတော့နော်ဆိုဂျူလေးနဲ့မာလာပေါ့အိုးကြီးနဲ့လိုက်ဖက်နေရောပေါ့ဗျာဒီနေ့ကတော့တကယ်လို့အယ်ကိုဟောပါလေးတောက်တော့မယ်ဆိုတော့အသက် session ပြင်မှာတောက်တော့မယ်ကျွန်တော်အချမ်းပြည့်ချင်ပါတယ်အဲ့တော့ cheers ဟောတော့မယ်နော်strawberry နဲ့မြွှေးညာပဲအာလုံးဝ strawberry နဲ့မှွှေးမှွှေးလေးနဲ့မှအရသာချိုချိုလေးနဲ့အဝင်ရလဲလုံးဝ smooth ဖြစ်ပြီးတော့မှတောက်တော့တော်တော်လေးကောင်းတယ်အပြော့လေးမှတောက်ချင်တယ်ဆိုတော့ဒီလို flavor နဲ့တောက်ပါတော့အဲ့တော့ကျွန်တော်စပြီးစားပါတော့မယ်မာလာရေလေးစိတ်နိုင်အောင်မယ်ဟွာအခုလိုရာကျူးနဲ့လိုက်ဖက်တယ်ပေါ့နော်ပူပူလောလောလေးကိုဒီလိုဆိုဂျူလေးနဲ့တောင်းရင်ဆိုင်ချေးတာပေါ့နော်မာလာနဲ့လည်းမှွေးနေရပဲတော်ဆက်ကြပါဦးမာလာရေလေးခပ်ပြီးတောက်ကြရပါနော်တော့မအခုလိုရာတူးအေးနဲ့ဆိုရင်ဒီလိုမာလာပေါ့လေးကိုလှူစားခါကျပူဆက်ဆက်လေးစားရပြီးတော့ပါနော်ဒီဘက်ခွန်ဘေးဆိုကျင်တော့လုံးဝပြည့်စုံနေရောပါဗျာအဲ့ဒီဘက်ဆိုကျင်လေးကျွန်တော်တောက်ပါမယ်ပျော်ရွှင်စရာခိုက်တန်နိုင်တယ်မပါမဖြစ်စရာဒီဘက်ကခွန်ဘေးဆိုကျင်လေးပေါ့နော်ပူပြီးတော့ပြည့်ပြည့်စုံသွားပါပေါ့အာမွေးညာပဲတောက်လို့ကောင်းလေလားအခုကျွန်တော်စားမလေးရတာ30တားလေးပါဒီမာလာပေါ့အိုးလေးမှာဆိုရင်ကိုကြိုက်တဲ့အသားရည်အသီးရည်ဒီပင်နယ်စာထည့်စားလေးရပါနော်မာလာရဖုံဆက်ဆက်လေးနဲ့ချိမိနေရပဲရောက်ပါကြမာလာပေါ့လေးစားရင်လည်းဒီဘက်ကကိုရီးယားခွန်ဘေးဆိုဂျူတွေရာဖလေဗာလေးဆိုရင်ကျွန်တော် grapefruit လေးကျွန်တော်တောက်ပါမယ်grapefruit နဲ့လေးကြိုက်လိုက်တာ
ရှယ်ပဲဗျာကို့မိသားစုတငယ်ချင်းတွေတူတူကျွန်တော်ဒါပေါ့နော်အခါကြီးရဲ့ကြီးမျိုးတွေမှာအိမ်မှာပေါ့နော်ကိုကဒါဒီလိုမာလာပေါ့လေးလှူစားရင်းနဲ့ခွန်ဘေးဆိုကျူလေးနဲ့ဒါတောင်းရင်းဆိုင်ချေးမယ်ဆိုတော့လုံးဝအမှတ်တရလေးချစ်စီမှာအသေးကြပဲနော်ဒါတွေကတော့ဥုံလေးပါမာလာပေါ့မှာတခါကျွန်တော်ထည့်ထားပေါ့နော်သူ့ရဲ့ flavor လေးကလုံးဝအနက်အရန်ပြင်းတာမျိုးမဟုတ်ဘဲနဲ့ဥမာဒီတောက်လို့လည်းကောင်းတယ်ပြီးတော့မှုမွေးလေးနဲ့အရသာချိုချိုလေးပေါ့နော်အချင်းလေးပါကျွန်တော်စီစဉ်ထားပေါ့နော်ကျွန်တော်ကတော့တောင်းပါကြရောပြစ်ရှင်ပြစ်ရှင်ကျွန်တော်တောင်းမယ်အခုကတော့ကျွန်တော်ဒါခွန်ဘေးဆိုဂျူလေးနဲ့ဆိုဂျူကောက်တေးလေးကျွန်တော်ဖြတ်ပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကအရင်ဆုံးရေခဲလေးထည့်ထားပါမယ်โอเคခွန်ဘေးဆိုဂျူလေးကျွန်တော်ထည့်ပါမယ်ခွန်ဘေးဆိုဂျူလေးကျွန်တော်ဒါစတော်ဘယ်ဖလေဘာလေးကိုကျွန်တော်သုံးထားပါတယ်ဘာလို့ဆိုတော့ကျွန်တော်ကစတော်ဘယ်လေးနဲ့ကျွန်တော်ဖြတ်မှာမလို့ပါဒီဘက်ကစတော်ဘယ်သီးလေးရယ်စတော်ဘယ်ဂျယ်လေးရယ်တခါထည့်ပါမယ်စတော်ဘယ်ဖြိုလေးကျွန်တော်ထည့်ပါမယ်နည်းနည်းလေးပူလိုက်ပါမယ်ဒါလေးဆိုရင်ကျွန်တော်ဒါခွန်ဘေးဆိုယူကော်တေးလေးရပါပြီစတတ်ပါမယ်စတော်ဘယ်ရီရဲ့ရတာတွေကပိုပေါ်လွင်သွားပြီးတော့တောက်လို့တော်တော်လေးကောင်းတယ今天呀တော့ထုံထုံဆက်ဆက်မာလာပေါ့လေးနဲ့ခွန်ဘေးဆိုဂျူလေးကိုကျွန်တော်ဒါတွဲပြီးတော့စာရင်တက်ပြပါဖြစ်ပါတယ်တကယ် live ဖက်တဲ့အတွဲဆက်လေးပေါ့နော်ခွန်ဘေးဆိုဂျူလေးရဆိုရင် flavor 5မျိုးရှိရဖြစ်တဲ့ကြောင့်ကိုစိတ်ကြိုက်ပေါ့နော်ဒါအရသာလေးကိုလည်း try ကြည့်ဖို့ကျွန်တော် recommend ပေးခြင်းပါတယ်ခွန်ဘေးဆိုဂျူလေးကို original ဆိုရင်ကျွန်တော်ဒါ ocean marketplace one store mall gng city mall စတဲ့နေရာရဲ့ပြင်အမျိုးမျိုးနေနေမှာရှိတဲ့လက်ကွာဆိုင်လေးမှာဝယ်ယူရရှိနိုင်ပါခင်ဗျပျော်ရွှင်စရာခိုက်တန်တိုင်းအတွက်ခွန်ဘေးဆိုဂျူလေးတောက်ပြီးများများပျော်လိုက်ပါနော်အဲ့တော့ကျွန်တော်ဒီလိုကျွန်တော်ဒီဘက်ဆုံးသက်လိုက်ပါတော့မယ်နောက်လည်းကျွန်တော်ဘလို့စားတောက်လေးချက်ပြစားပြအောင်မလဲဆိုတော့စားတော့ကြည့်ပြီးပါအောင်ကျွန်တော်ရဲ့ Barnes Guys ရဲ့ YouTube Facebook တော်တော်မှာ like and follow လုပ်ပါခင်ဗျအဲ့တော့ကျွန်တော်တို့နောက်ပြန်ပြန်ကြည့်ကြပါမယ်တတား